19 ကြာပြီးနောက်ကဘာကြီးတစ်ခုလုံးကိုပင်အန်အောတုံလုံဆရာကောင်းတောင်သတင်းတစ်ခုပေါက်ကြားလာဟဲ့တဲ့ထို့သတင်းမှာဂျိုသားများဒီကဘာမြေကိုအနီရောင်လေးဟာနဲ့အကွဲကြောင်းမှသစဉ်ကျူးကျော်ဝန်းရောက်တိုက်ခိုက်နေတဲ့သတင်းပင်ဖြစ်တယ်ထိုဂျိုသားများရဲ့ခန္ဓာကိုယ်ဖွဲ့စည်းပုံမှာလူသားတွေထက်ပိုမိုကောင်းမွန်သဖြင့်တက်ရန်အလွန်ခက်ခဲလာတယ်ထို့ကြောင့်နိုင်ငံအသီးသီးမှသုတေသနပညာရှင်များရဲ့အဆိုအရအဖွဲ့အစည်းများသည်စွမ်းအားရှင်လူသားများဖြစ်သောမော်ပညာရှင်တိုင်းပညာရှင်နှင့် LB ဒါဘီပညာရှင်များကိုစတင်စူးစောင်းလာကြတယ်။ အမေရိကန်မှာဆိုရင် Iron Man နဲ့ Spider-Man တို့ကဂျိုသားတွေကိုအဓိကနှိမ်နှင်းကြတယ် ထိုနည်းတူဂျပန်နိုင်ငံတွင်လည်းနင်ဂျာနှင့်ဆာမူရိုင်းတို့ကနိုင်ငံကိုကာကွယ်ကြတယ်ထိုစွမ်းအားရှင်လူသားများသည်ဤခေတ်ကာလတွင်အာနာပါဝါနှင့်လုတ်ကင်တွင်တို့ကိုပိုမိုရရှိလာကြပြီးထိန်တိုင်းကျဲလာကြတော့တယ်ရန်ကုန်မြို့လမ်းစည်းတစ်ခု၌အလွန်ချောမောခန့်ညာတော်လူငယ်တို့သည်အသားကင်ရောင်းလို့နေလေထိုလူငယ်စီလွန်ခဲ့သောတလခန့်ကတီရီဇော်ဒီကဖုန်ကြီးကျောင်းသားတဦးထစ်ခဲ့တယ်တခုတော်ည၌ထိုလူငယ်လေးသည်ကျောင်းတိုင်းဆရာတို့တားမြစ်ထားသောနိုင်ကလပ်တစ်ခုကိုတွားခဲ့ပြီးတောက်စားမူယူကပျော်ပါခဲ့တယ်မနက်ခင်းတို့ရောက်တော့အခါထိုလူငယ်သည်ဟိုတယ်တစ်ခုရဲ့အိယာပေါ်တွင်နိုးထားလာခဲ့တယ်တောက်ထားတဲ့အရှိန်ကြောင့်မိုးဝင်နေခဲ့တယ်ထို့နောက်ဖုန်ကြီးကျောင်းသို့ရောက်တော့အခါကျောင်းနိုင်ဖုန်ကြီးမှထိုလူငယ်လေးအားကျောင်းမှနှင်ထုတ်လိုက်လေတော့တယ်ထို့နောက်ထိုလူငယ်လေးသည်ရန်ကုန်မြို့စင်ချေဖုန်ရက်ကွက်မှအလွန်သေးငယ်သောအခန်းကိုငှားကာအသားခင်ရောင်ချင်းလုပ်ငန်းပင်အသက်မွေးလို့နေတယ်ထိုလူငယ်လေးမှာမူဆိုးဖို့တေနဲ့နန်းဒေဝီတို့ရဲ့သားဟန်လွယ်မင်းဖြစ်တော်တယ်ဟန်လွယ်ညင်ပြောင်းလဲလာတဲ့ခေတ်ဒီဤမြတာမကြမီဟန်လွယ်ညင်မိကွေးမိတ်ဆာအမိရဇလန်းကိုတင်ဆက်ပေးသွားမှာဖြစ်ခင်ဗျာ